China တပါရှယ်မစုပွဲတက်ဖို့အတွက်ဟိုတည်တန့်ချုပ်ပေးထားတဲ့ design လေးဆိုအရင်သဘောကျပါရဲ့ရှယ်ဟိုဟာလက်စုကြိုက်တဲ့အဖြူရောင်လေးလည်းဖြစ်တယ်ပြီးတော့အဲ့လိုမျိုးပန်းပန်းလေးရယ်ဆိုအရင်သဘောကျတဲ့ပန်းရောင်လေးအဲ့ဒါလေးလည်းထည့်ထားလို့သဘောရမ်းကြပါရဲ့ဟုတ်လားကျေးဇူးတင်ပါတယ်ပို့ဝလာရပါအော်ဒီတိုင်းပါပဲစိတ်ချမ်းသာလို့ဖြစ်ပါပေါ့ဟုတ်ကဲ့စိတ်ချမ်းသာပါရဲ့စိတ်ချမ်းသာဦးစားပေးပြီးနေထိုင်မယ်လို့ပြောပြီးရအကျိုးစားပြီးတော့စိတ်ချမ်းသာအောင်နေပါရဲ့ရှင်ကောင်းပါရဲ့ဟိုအကောင့်ဘက်ကကြည့်ရတွေးမယ်ဆိုရင်တော့ကောင်းတယ်အများကြီးပါပဲရှင်ဟုတ်ဒါကတော့ဟိုစိတ်ဝင်စားရဲဆိုတော့ကောင်းပါရဲ့ဒါကတော့စိတ်ဝင်စားဖို့မဆိုးတာကောင်းတာတွေကတော့ရှိရပါတော့အမြဲတမ်းထွန်တွဲနေရဆိုတော့လေဟုတ်အလားပါနဲ့ပတ်သက်ပြီးတော့ဘာမှထွေထွေထူးထူးတော့ခဲမလို့ဖြစ်ဘူးရှင်ဟုတ်လုံးဖြစ်ပါရဲ့ပို့ပြီးတော့အခုကတော့အရင်တော့လည်းလုပ်ပါရဲ့အခုကလည်းပုံမှန်ပါပဲလို့ဆိုလက်ခံထားတဲ့အလုပ်တွေကိုစတိုက်လေးလို့လုပ်ဖြစ်နေပါရဲ့အခုတလောကတော့ခီးထွက်တဲ့ရာသီဆိုတော့ခီးသွားပြီးရိုက်ရတာရှိုးဝဲများပို့ပြီးတော့များတာပေါ့နော်အဲအဲ့တော့နေစုကွားမှာဟိုကန်ကောင်းခြင်းတွေကတခုလုံးနေစုခံယူပါရဲ့ရှင်ဘလို့မျိုးအခြေအနေမှာပဲရှိရှိနေစုရဲ့ fan တွေကနေစုကိုအမြဲနေစုဘက်ကပြောပေးရယက်တီပေးရယုံကြည်ပေးရတဲ့ကျေးဇူးအများကြီးတင်ပါရဲ့ရှင်နေစုသူတို့အဲ့လိုမျိုးညစို့ချက်ပေးကြရတဲ့အတွက်တယောက်ချင်းစီတို့ဦးချင်းစီကိုရင်ထဲမှာအမြဲမှတ်ထားပါရဲ့ကျေးဇူးလည်းအများကြီးတင်ပါရဲ့ဟုတ်အဲ့ဒါညစို့ခုနပြောသလိုပဲပေါ့နော်ဟိုကိုယ်အဲ့လိုချက်တဲ့ပြဿနာတွေအများကြီးရှိပါလားဆိုပြီးတော့ဟိုအားလည်းရှိစေပါရဲ့ပြောဟိုအရင်လည်းကြည်နူးမိပါရဲ့ကျေးဇူးလည်းအများကြီးတင်ပါရဲ့ရှင်ဟုတ်အော်နေစုအကုန်လုံးကိုနေစုအင်တာဗျူးတိုင်းကိုဟိုဟိုနေစုအကောင်းဆုံးပေါ့နော်အမှန်တိုင်းပဲဖြေပါရဲ့သူတို့ကအခုနေစုရင်းနေရခန်းစားချက်တွေအတိုင်းအမှန်တိုင်းဖြေရတဲ့ဟာလေးကိုသဘောကျကြဖြစ်ပါလိမ့်မယ်ရှင်ဟုတ်ဟာဒီနှစ်ဥပိုင်းကလေးကတော့အဲ့လိုပဲတစ်ခုပြီးတစ်ခုပြောခံနေရတာပဲလေဒါပေမဲ့မဟုတ်မှမဟုတ်တာလေအချိန်တန်လို့ရှင်တော့အားလုံးသိသွားပါလိမ့်မယ်အချိန်ကစကားပြောပါလိမ့်မယ်ရှင်နေ့စပိုင်းမှာလည်းဒီလိုပဲတခြားဟိုနေစုတငယ်ချင်းတရားပဲ music video တွားရိုက်ပေးရဲတွားရိုက်ပေးရဲသူကဟို mind day တင်တော့သူနဲ့ပေးစားရတယ်တမုတ်တာရယ်အဲ့လိုမျိုးလည်းခံရရယ်နောက်တော့လည်းမဟုတ်ဘူးဆိုတာလည်းသိသွားကြရပါလေ music video လည်းထွက်တော့မယ်ဆိုတော့အဲ့ဒါထွက်လာရင်လည်းမဟုတ်ဘူးဆိုတာသိသွားကြမှာပဲအခုလည်းသိနေပြီပဲမဟုတ်ဘူးဆိုတာဒါပေမဲ့အဲ့လိုမျိုးတော့တစ်ခုပြီးတစ်ခုရှိနေရပါဘောအဲ့လိုမျိုးသတင်းတွေကတော့အမှားတွေမဟုတ်တာတွေတက်တက်လာရတော့ရှိရပါဘောနော်ဒါပေမဲ့ကိုကိုတိုင်းဘာမှမဟုတ်ဘူးဆိုတော့ဘာမှမဖြစ်ပါဘူးရှင်အထင်လွဲနေရတယ်ဆိုတာကလည်းဟိုအချိန်တစ်ခုရောက်သွားလို့ရှင်နားလည်သွားမှာပါရှင်ဟုတ်မဟုတ်နေတဲ့ခါကျတော့ဘာမှတော့မခံစားရပါဘူးရှင်။အော်ကိုမမဟုတ်တာလေးဆိုပြီးတော့ပဲ။ဒါပေမဲ့ဟိုတည်ရမလားဒီလိုမျိုးခုနပြောရဲမီဒီယာအတုတွေလားဟလား။မီဒီယာအတုတွေအဲ့လိုမျိုးတွေရေးတင်နေကြဒါကလည်းလေဟိုလူတွေဆိုတာကလည်းအဲ့လိုအတင်းအဖျင်းတွေရေးတာဟိုလူတယောက်ရဲ့ desk site တွေရေးတာအဲ့လိုဟာမျိုးတွေဆိုလို့ရှိရင်ပို့ပြီးတော့ attention ရပြီးတော့မဟုတ်တာမှန်တာရေးရဲ့ခါမျိုးတွေ desk site တွေရေးတာအတင်းအဖျင်းတွေအဲ့အမျိုးတွေဆိုရင်ပို့ပြီး attention ရတယ်ပို့ပြီးတော့ပေါ့နော် followers တွေ like တွေများရပေါ့နော်အဲ့လိုမျိုးတွေကြောင့်အဲ့လိုမျိုးတွေရေးတင်နေရတွေကတော့တွေ့ပါတယ်ဟိုနောက်စုမှလည်းမဟုတ်ပါဘူးတခြားအမှုပညာရှင်တွေကိုလည်းဟိုလုံနေရရေးတင်နေရတွေလည်းတွေ့ပါတယ်ရှင်အဲ့အမျိုးကြတော့ဟိုမဟုတ်လို့ရှင်တော့မကောင်းပေါ့လေနင်းနာတာပေါ့အဲဒါမဲ့လည်းဒါတွေကလည်းမထူးဆန်းပါဘူးဟိုလူတွေကအကုန်လုံးကလည်းလူတယောက်ရဲ့ desk site တွေအတင်းဖြစ်နေစိတ်ဝင်စားကြတဲ့ခက်ဆိုတော့လေအဲဒီကတော့မထူးဆန်းပါဘူးဘာမှပြောစရာမရှိပါဘူးမဟုတ်တာကတော့တနေ့ကျရင်ပေါ်မှာပါပဲဟုတ်ကဲ့အချင်းရောဘာလို့စိတ်ဝင်စားပြီးစောင့်ကြည့်နေကြရလဲ။ဒီစရဲ့အမှုပညာတွေပဲစောင့်ကြည့်မှာတော့ပြီးတော့ရိုက်ထားရပါ။ဒီသချင်းကိုလည်းအများကြီးစူးစမ်းထားပါရယ်။ဒီတစ်ခါမှမဆိုဘူးတဲ့ country song လေးပါ။အားလုံးကြိုက်မယ်လို့ထင်ပါရယ်။ဆက်ပြီးတော့အားပေးကြပါရှင်။ပြီးတော့ဒီစုဘက်ကအမြဲရည်တည်ပေးကြပြိသက်တွေအားလုံးအားပေးကြရပြိသက်တွေခိုင်းလို့ပဲသချင်းထွက်လာရင်အမြဲစောင့်ပြီးတော့အားပေးကြပြိသက်တွေတူးချင်းစီကိုကျေးဇူးများကြီးတင်ပါရယ်ရှင်။